အရင်ကတာမျိုးနဲ့အတွေ့အကြုံရှိတော့လေအတွေ့အကြုံရှိတော့နေတာပေါ့နေတဲ့ခါကျတော့နှစ်နာရီလောက်အချိန်မှာစပြီးလေးရပြင်းတန်တိုက်လာတဲ့ခါကျတော့အိမ်နေအမိုးဝင်ကုန်တဲ့ခါကျတော့ကျွန်တော်ခလေးကိုကျွန်တော်ခြေပြီးတော့ဖះเจ้าကိုပြေးတာပေါ့ဖះเจ้าကိုပြေးတဲ့ခါကျတော့ဒီလမ်းမှာမလေးရှားပြင်လေအုံးမင်းနဲ့ဘောင်ခတ်နေရလေရတာအကျန်းလာတယ်ကျန်းကျွန်တော်ဖះเจ้าကိုပြေးတဲ့အချိန်မှာကြေးရသားတ
ပြားကြောင်းလည်းရောက်တဲ့အခါကျတော့လည်းကျွန်တော်တို့၆နိုင်တို့ကြတော့ရေရတက်လာရေရတက်လာတော့ဘုရားကျောင်းအကျမ်းကြီးမှာဟိုရောက်တယ်ရောက်ပြီးတော့နေလို့ဘုရားကျွန်တော်ကတင်ပေါ်တက်နေတယ်ကတင်ပေါ်နေနေတခါကတင်တစ်ခါမြို့ကျွန်တော်ကတင်နေကိုဘုရားရှင်ပဲရွှေ့တယ်ရွှေ့ပြီးဘုရားရှင်ပဲရွှေ့ကတင်ပေါ်မှာကျွန်တော်နေရောရသေးရရောက်ကတင်တစ်ခါမြို့တယ်မြို့ရောဒီကတင်နေမြို့ကျွန်တော်တက်စရာမရှိကျွန်တ
ကလေးရတဲ့အချိန်မှာခလေးရလေဖြစ်တဲ့ဆိုတော့အဲ့လိုပြီးသွားတော့ကျွန်တော်တို့မှာဟိုအိုမဲ့အိမ်မဲ့ဖြစ်ကုန်အိမ်နဲ့တလုံးမရှိတော့ဘူးကျွန်တော်ကျွန်တော်တို့မှာသွားဖះเจ้าကိုပြေးအခုတထဝတထရလဲအဆူတွေအဆူနဲ့ပဲနေရတာဘာမှမရှိဘူးကိုယ်နဲ့ကြာရောက်နေတဲ့အချိန်မှာခံစားလာတော့ဘယ်လိုပြောမလဲဆိုတော့ဟိုကျွန်တော်တို့ကအဲ့အချိန်မှာတော့ဘယ်လိုပြောမလဲတစ်ခါမှလည်းတွေ့ကြုံမရှိတော့
မိမနေရတဲ့တကွဲတပြားဆိုတော့လေအဲ့လိုစိုးဝင်စိတ်တော့ရှိတာပါဗျာတီးရတော့လေ جماعه မယုံဘလို့မှမယုံလာလိမ်နေပဲထင်တယ်လေမယုံဘောနော်ဒီရွာထဲမှာတော့ဒီလောက်ဖြစ်နေကုန်နေပြီလေဘလို့မှမယုံဘောနော်တကယ်ရှိတယ်လည်းမထင်ဘူး جماعه စိတ်ကဟုတ်ကဲ့ جماعه အမျိုးသားအဲ့မှာသူတို့ကတော့တမရတဲ့ဝေပြီးတော့ထမင်းတွေပါတော့တစုံတစုံခတ်ကျွေးနေ جماعه ကြည့်နေ جماعه လည်းသူ့ကိုကြည့်နေတရားတရားမျက်ရည်ကကြားနေခလေးတွေဘောနော်ခလုံးပြောပြောနဲ့ချက်ထိုင်နေတာနေတော့ကြားနေတာအဲ့လောက်ဖြစ်တာဘောနော် جماعه လာလို့ဆောက်ပြီးတာเนาะအရင်တော့ဆိုလို့ရှိရင်အတုံးယုံတည်ကြတယ်အခုကတော့အခုတို့တွေကမုံတိုင်းနဲ့ကြားရဲဆိုလို့ရှိရင်တူတက်ပတ်ဝင်တဲ့သူလေအကုန်လုံး ready ပဲလုပ်နေကြတယ်အကုန်လုံးကအဆင်ပြေပါတယ်အဖြစ်လို့လည်းတယောက်လည်းလုပ်လို့ရှိရင်ဘာမဆိုဘာမဖြစ်လည်းအများအကုန်လုံးတည့်ညီလက်ညီလက်ဆိုဘာလို့တစ်ခုခုဆိုအကုန်လုံးအဆင်ပြေပဲပေါ့เนาะကျမတို့ရောခင်ကြအဲ့လိုပဲရှိပါတယ်ဟုတ်ကဲ့ကျွန်တော်အနေနဲ့ဟိုအမှားတကားလေးပြောချင်တာပေါ့လေပြောရင်ကဘယ်လိုလဲဆိုတော့ကျွန်တော်တို့မှာနောက်တစ်ခါဟိုຢາດີဘူးဖောက်ပြန်လို့မုံတိုင်းလာမယ်ဆိုရင်ခိုလုံစင်ကအဆောက်အဦခံရမှရှိပါလေ